မင်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံအတွက်လူငယ်တိုင်းစစ်မှုထမ်းရမယ်စစ်မှုထမ်းဥပဒေပုံမှုလိုအပ်တယ်ဆိုပြီးကြက်ဖို့ဥက္ကဋ္ဌခင်ကြီးကထုတ်ဖော်ပြောဆိုလာပြန်ပါတယ်စကိုင်းတိုင်းမော်လိုက်မြို့နယ်မှာအကြက်ဖက်စစ်ကောင်စီတပ်သား12ဦးဟာလက်နက်ခဲယမ်းတွေနဲ့အတူတော်လန်ရိတ်တပ်တွေစီမှာအလင်းဝင်ရောက်လာကြတဲ့ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာနိုင်ငံအတွက်လူငယ်တိုင်းစစ်မှုထမ်းရမယ်စစ်မှုထမ်းဥပဒေပုံမှုလိုအပ်တယ်ဆိုပြီးကြက်ဖို့ဥက္ကဋ္ဌခင်ကြီးကထုတ်ဖော်ပြောဆိုလာပြန်ပါတယ်ဒါကတော့စက်တင်ဘာလ3ရက်နေ့ကပဲကြက်ဖို့ခင်ကြီးကသူ့ရဲ့ Telegram ကနေတစ်စစ်တပ် lobby တချို့နဲ့အင်တာဗျူးထားတဲ့ရုပ်သံဖိုင်တွေကိုထုတ်ပြန်လာတာဖြစ်တယ်လို့အဲ့ဒီရုပ်သံအင်တာဗျူးမှာစစ်မှုထမ်းဥပဒေဟာမြန်မာနိုင်ငံအတွက်ပုံမှုလိုအပ်တယ်ဆိုပြီးကြက်ဖို့ခင်ကြီးကိုယ်တိုင်အခုလိုပြောဆိုသွားတာပါကျွန်တော်တို့ရဲ့တရားဝင် constitution ပုံမှန်386ထင်တယ်။အဲ့ဒီမှာလည်းဒီနိုင်ငံသားတိုင်းဟာဥပဒေနဲ့အညီစစ်ပညာသင်ကြားခွင့်နဲ့စစ်မှုထမ်းဆောင်ရပြီဆိုတာပါတယ်။ဆိုတော့ဒီလိုပဲနိုင်ငံတွေမှာလည်းအများကြီးစစ်မှုထမ်းဆောင်တာတကဘာလုံးမှာလည်းရှိတယ်။အိမ်နာချင်းနိုင်ငံအားလုံးမှာလည်းစစ်မှုထမ်းဥပဒေဆိုတာရှိကြတာပဲ။ကိုကျွန်တော်နိုင်ငံဆိုပို့လိုတာပေါ့နော်။တကယ်အင်အားကြီးနိုင်ငံတွေရဲ့ဂျားထဲမှာရှိတယ်နော်။ဆိုတော့ပြပစစ်အတွက်ပဲဖြစ်ဘာပဲဖြစ်တော့နိုင်ငံတော်ကာကွယ်အတွက်ကာကွယ်အင်အားစုတွေကလိုကိုလိုနေတယ်တစ်ဖက်မှာတော့ကြက်ဖို့ပါတီကလူငယ်တွေကိုကြက်ဖို့ပါတီတဲ့ဝင်ရင်စစ်မှုထမ်းကင်းလွတ်ခွင့်ရမယ်ဆိုပြီးမြေပြင်မှာပြောဆိုစည်းရုံးမှုများစွာလုပ်နေပြီမဲ့တစ်ဖက်မှာကြက်ဖို့ခင်ကတော့ကြက်ဖို့ပါတီဝင်လူငယ်တွေအနေနဲ့စစ်မှုထမ်းကင်းလွတ်ခွင့်ရမှာမဟုတ်ဘူးလို့ပြောဆိုနေပြန်ပါတယ်ဒါဟာလက်ရှိကြက်ဖို့ပါတီဝင်တွေကိုယ်တိုင်ရှေ့နောက်မညီပဲတယောက်တစ်မျိုးပြောဆိုပြီးပြည်သူတွေနဲ့လူငယ်တွေကိုလိမ်လည်စည်းရုံးမှုတွေလှုပ်ဆောင်နေတာကိုအတိုင်းသားတွေ့နေရတာပါတစ်ဖက်မှာလည်းနောက်ထပ်ကြက်ဖို့ပါတီဝင်တွေကနိုင်ငံတော်ကလူငယ်အမျိုးသားတွေကိုကြက်ဖို့ပါတီတဲ့ဝင်တာနဲ့ပေါ်တာဆွဲဖမ်းဆီးခံရတာမျိုးတွေအတင်းကျပ်ဖမ်းဆီးခေါ်ဆောင်ခံရပြီးစစ်မှုထမ်းမှုခေါ်ခံရတာမျိုးတွေဖြစ်လာရင်ပါတီဘက်ကနေဖြည့်ရှင်းပေးမယ်ဆိုတာမျိုးတွေကိုပါဂတိပြုမဲဆွဲတာတွေလုပ်ပြီးကြက်ဖို့ပါတီဝင်အင်အားတိုးအောင်စုဆောင်းထားတယ်လို့ပေါ်တာဆွဲမခံရအောင်ကြက်ဖို့ပါတီတဲ့ဝင်ထားတဲ့လူငယ်တချို့ကိုယ်တိုင်ကထုတ်ဖော်ပြောဆိုထားပါသေးတယ်အဲ့ဒီလိုကြက်ဖို့ပါတီကလူငယ်တွေကိုသူတို့ကြက်ဖို့ပါတီတဲ့ဝင်ရင်စစ်မှုထမ်းကင်းလွတ်ခွင့်ပေးမယ်ဆိုတာတွေနဲ့စီးရုံးနေတဲ့အချိန်ကြက်ဖို့ပါတီဥက္ကဋ္ဌခင်ကတော့မြန်မာနိုင်ငံအတွက်လူငယ်တိုင်းစစ်မှုထမ်းရမယ်အပြင်စစ်မှုထမ်းကင်းလွတ်ခွင့်ရမှာမဟုတ်ဘူးလို့ထုတ်ဖော်ပြောဆိုနေပြန်တာပဲဖြစ်ပါတယ်ခင်ဗျတစ်ဖက်မှာတော့စကိုင်းတိုင်းမော်လိုက်မြို့နယ်မှာအကြက်ဖက်စစ်ကောင်စီတပ်သား12ဦးဟာလက်နက်ခဲယမ်းတွေနဲ့အတူတော်လိုင်းတပ်တွေစီမှာအလင်းဝင်ရောက်လာကြတယ်လို့မော်လိုက်ခရိုင် PDF အမှတ်3တပ်ရင်းရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တစ်ကိုပြောပါတယ်အဲ့ဒီမော်လိုက်မြို့နယ်မှာစစ်တပ်စခန်းတွေကိုတော်လန်ရေးတပ်တွေကတကူပြီးတကူသိမ်းပိုက်နေရမှာထော်တာပြူစောတိစခန်းကိုသိမ်းပိုက်တုံးကဆိုရင်စစ်သားတွေနဲ့ပြူစောတိတွေအပါဝင်သူတို့မိသားစုဝင်တွေပါစုစုပေါင်းအယောက်190ကိုလည်းတော်လန်ရေးတပ်တွေကအရှင်ဖမ်းဆီးရမိခဲ့ပါသေးတယ်တစ်ဖက်မှာလည်းအဲ့ဒီမော်လိုက်မြို့နယ်တဲကစစ်ကောင်စီတပ်သား12ဦးဟာတော်လိုင်းရေးတပ်တွေစီမှာလက်နက်ခဲယမ်းတွေနဲ့အတူအလင်းဝင်ရောက်လာကြပြီးသူတို့ကိုတော်လိုင်းရေးတပ်တွေကကောင်းကောင်းမွန်မွန်လက်ခံကြိုးဆိုပေးထားပါတယ်လို့လည်းမော်လိုက် KPD ရဲ့အမှတ်3တပ်ရင်းရဲ့တာဝန်ရှိသူတို့ကပြောထားပါတယ်တစ်ဖက်မှာလည်းအဲ့ဒီမော်လိုက်မြို့နယ်ထော်တာပြူစောတိစခန်းကိုတော်လိုင်းရေးတပ်တွေသိမ်းပိုက်တုန်းကဖမ်းဆီးရမိထားတဲ့စစ်တုံးဘန်းတွေကိုယ်တိုင်ကပါသူတို့ကိုစစ်တပ်ကရိတ်ခါပါမထောက်ပံ့ပဲပြစ်ပယ်ထားတဲ့အကြောင်းတွေနဲ့စစ်တပ်လောက်မှာရှိတဲ့စစ်သားတွေကိုပါအမြန်ဆုံးအလင်းဝင်ကြဖို့ကိုလည်းတိုက်တွန်းထားကြပါသေးတယ်ခင်ဗျတစ်ဖက်မှာတော့ပဲခူးတိုင်းအုပ်ဖို့မြို့နယ်မှာပြူစောတိခေါင်းဆောင်ဝနဦးဆောင်တဲ့ဆိုင်ကယ်5စီးကိုတော်လိုင်းတပ်တွေကကြားဖြတ်တက်ခဲ့ရပါပြူစောတိကျော်ဝင်းစိန်ဆိုသူကတော့ပွဲချင်းပြီးကိုတိတ်သွားတဲ့အပြင်အဲ့ဒီပြူစောတိရဲ့မပါအလောင်းနဲ့တူသူ့ရဲ့ဆိုင်ကယ်ကိုပါတော်လိုင်းတပ်တွေကတင်စီရရှိထားပြီးဂျန်နဲ့ပြူစောတိတွေကတော့ထွက်ပြေးသွားကြတယ်လို့တရားဝရီခိုင် PDF တရင်3832ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တစ်ကိုပြောပါတယ်လက်ရှိရန်ကုန်ခေတ်တစ်ကရရှိထားတဲ့ဓာတ်ပုံထဲမှာလည်းပြူစောတိကျော်ဝင်းစိန်ဆိုသူဟာကာယာကြီးသိနေတဲ့မသားအလောင်းပုံကိုလည်းအတိုင်းသားမြင်တွေ့နေရပါတယ်ဒါကတော့စက်တင်ဘာလ3ရက်နေ့ကပဲပဲခူးတိုင်းအုပ်ဖို့မြို့နယ်မှာအကြက်ဖက်စစ်ကောင်စီတပ်ကစစ်ကြောင်းထိုးဖို့အတွက်ရှေ့ပြေးအနေနဲ့ပြူစောတိခေါင်းဆောင်ဝနဦးဆောင်တဲ့ဆိုင်ကယ်5စီးကအရင်ထွက်လာကြတဲ့အချိန်ဒေါ်လာရင်းတပ်တွေကလမ်းကနေအသင်းဆောင်ပြီးကြားဖြတ်တိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းပြူစောတိကျော်ဝင်းစိန်ဆိုသူကတော့နေရာမှာတင်ပွဲချင်းပြီးကိုတိတ်သွားတဲ့အပြင်အဲ့ဒီပြူစောတိရဲ့မသားအလောင်းနဲ့အတူသူ့ရဲ့ဆိုင်ကယ်ကိုပါတော်လိုင်းတပ်တွေကတင်စီရရှိထားပြီးကြံတဲ့ပြူစောတိတွေကတော့ထွက်ပြေးသွားကြတယ်လို့
တရားရီခဲ PDF တရင်383ည2ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်လက်ရှိပဲခူးတိုင်းထဲမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ပူးပေါင်းနေတဲ့အုပ်ချုပ်ရေးမှုတွေပြူစောထီတွေစစ်တပ်တောက်တိုင်တွေကိုဒေါ်လာရင်းတပ်တွေကရှင်းလင်းတုတ်တင်မှုတွေရှိနေတဲ့အတွက်ပြည်သူတွေအနေနဲ့စစ်တပ်နဲ့ပတ်သက်တဲ့သူတွေအနီးမှာမနေပဲဝေဝေးကနေရှောင်ရှားသွားလာပေးကြဖို့ကိုလည်းတရားရီခဲ PDF တရင်383ည2ရဲ့တာဝန်ရှိသူတို့ကအတိပေးပြောဆိုထားပါသေးတယ်ခင်ဗျတစ်ဖက်မှာလည်းမန္တလေးတိုင်းတောင်သာမြို့နယ်အတွင်းဝင်ရောက်လာပြန်တဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုတော်လိုင်းပူပေါင်းတပ်တွေကကြားပြတ်တိုက်ခိုက်ချေမှုရမှာစစ်ကောင်စီတပ်သား9ဦးကတော့အတိအသေးကုန်ကြပြီးတဲ့နောက်အဲ့ဒီစစ်တပ်စစ်ကြောင်းလည်းကစင်ကလေးနဲ့ထွက်ပြေးသွားကြပြန်တယ်လို့မြင်းညံခရိုင် PDF အမှတ်3တပ်ရင်းရဲ့ပြောဆိုခွင့်ရှိသူဘိုမူတူကရန်ကုန်ခေတ်ကိုပြောပါတယ်ဖြစ်စဉ်ကတော့စက်တင်ဘာလ3ရက်နေ့ကပဲတောင်သာမြို့နယ်ကကန်ရွာဘူဒါဘိန်းရွယ်ဂုံးနဲ့တမိုက်တာကျေးရွာဘက်တွေကိုဝင်ရောက်လာပြန်တဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုဒေါ်လာပူပေါင်းတပ်တွေကကြားဖြတ်တိုက်ခိုက်ချေမှုခဲ့တယ်ဆိုပါလေအဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သား9ဦးကတော့အသေးသေးတိတ်ကုန်ကြတဲ့အပြင်ဒဏ်ရာရတဲ့သူတွေပါရှိသွားပြီးတဲ့နောက်အဲ့ဒီစစ်တပ်စစ်ကြောင်းဟာကစင်ကလျားနဲ့ထွက်ပြေးသွားကြပြန်တယ်လို့မြင်းညံခရိုင် PDF အမှတ်3တပ်ရင်းရဲ့ပြောဆိုခွင့်ရှိသူဘိုမူတူကပြောထားပါတယ်လက်ရှိအကြမ်းဖက်စစ်ကောင်စီတပ်ကဒေါ်လာတပ်တွေထိန်းချုပ်ထားတဲ့နေမြေတွေကိုသူတို့စစ်တပ်ကပြန်လဲထိန်းချုပ်ခြင်းတဲ့အတွက်ညီပြင်းစစ်ကြောင်းထိုးတာတွေတွားလုံနေပြီမဲ့သူတို့စစ်တပ်ကသာအထိနာပြီးပြန်ဆုတ်ပြေးရတဲ့အခြေအနေတွေပဲဖြစ်နေတယ်လို့ဒေတာတွင်သတင်းရင်းမြစ်တွေကပြောထားပါသေးတယ်ခင်ဗျတစ်ဖက်မှာလည်းစကိုင်းတိုင်းဗမောက်မြို့နယ်အတွင်းစစ်ကြောင်းထိုးလာပြန်တဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့ SNA ပူးပေါင်းအဖွဲ့ကိုဒေါ်လန်ရေးပူးပေါင်းတပ်တွေကကြားဖြတ်တိုက်ခိုက်ရမှာစစ်တပ်ဘက်ကအထိနာပြီးပြန်လဲဆုတ်ခွာသွားတယ်လို့ကတားခရိုင်အမှတ်4 PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်ဖြစ်စဉ်ကတော့စက်တင်ဘာလ3ရက်နေ့ကပဲစကိုင်းတိုင်းဗမောက်မြို့နယ်အတွင်းစစ်ကြောင်းထိုးလာပြန်တဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့ SNA ပူးပေါင်းအဖွဲ့ဟာဒေါ်လန်ရေးတပ်တွေထိန်းချုပ်ထားတဲ့နားရကချေးရွာတဝိုက်ကိုဝင်ရောက်လာတယ်ဆိုပါတယ်အဲ့ဒီအချိန်မှာပဲဒေါ်လာရေးပူပေါင်းတပ်တွေနဲ့တိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်စစ်ကြောင်းထိုးလာတဲ့စစ်တပ်ဘက်ကပဲအထိနာပြီးကားတွေနဲ့သူတို့စစ်သားမသားအလောင်းတွေနဲ့အတူဒဏ်ရာရတဲ့သူတွေကိုပါတည်ပြီးတော့စစ်ကြောင်းတစ်ကြောင်းလုံးပြန်လဲဆုတ်ခွာသွားတယ်လို့ကတာခရိုင်အမှတ်4 PDF တပ်ဖွဲ့ရဲ့တာဝန်ရှိသူကပြောထားပါတယ်လက်ရှိဗမောက်မြို့နယ်မြောက်ပိုင်းနဲ့အနောက်ချမ်းဒေသတွေမှာလည်းစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်တွေအကြားစစ်ရေးတင်းမာနေတယ်လို့သိရပါတယ်ခင်ဗျတစ်ဖက်မှာတော့DNA ထိန်းချုပ်ထားတဲ့ကြောင်မဲမြို့နယ်ကအရသာပြည်သူတွေနေထိုင်ရာခြေရွာကိုအကြမ်းဖက်စစ်ကောင်စီတပ်ကဒီကနေ့စက်တင်ဘာလ9ရက်နေ့မနက်ပိုင်းမှာလဲလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ပြည်သူ2ဦးသေဆုံးထားပြန်တယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့လက်ရှိ DNA ထိန်းချုပ်ထားတဲ့ကြောင်မဲမြို့နယ်ကအရသာပြည်သူတွေနေထိုင်ရာတွေကိုအကြမ်းဖက်စစ်ကောင်စီတပ်ကလေရင်နဲ့ရောလက်နက်ကြီးနဲ့ပါနေစဉ်ဆိုသလိုတိုက်ခိုက်နေရမှာဒီကနေ့စက်တင်ဘာလ9ရက်နေ့မနက်ပိုင်းမှာလဲကြောင်မဲမြို့နယ်ပြည်တော်စုလမ်းမဘော်ကမမန်းကုန်းကျေးရွာကိုလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲဒီလိုစစ်တပ်ကပစ်ခတ်တဲ့လက်နက်ကြီးကြီးဟာကျေးရွာဒက်ကိုကြောက်ရောက်ပောက်ကွဲခဲ့ပြီးရသပြည်သူဦးဝါယမနဲ့ဒေါ်လှခင်တို့လင်မယား2ဦးသေဆုံးထားပြန်တယ်လို့ဒေသခံပြည်သူတွေကပြောထားကြပါတယ်။လက်ရှိမှာတော့အကြမ်းဖက်စစ်ကောင်စီတပ်ဟာ DNA ထိန်းချုပ်ထားတဲ့မြို့နယ်တွေကိုပြန်လိုချင်နေတဲ့အတွက်တရုတ်နိုင်ငံကိုပါအကူအညီသွားတောင်းပြီးDNA စီကမြို့တွေကိုပြန်တောင်းပေးဖို့တရုတ်ကိုဖိအားပေးခိုင်းနေတယ်လို့တစ်ဖက်မှာလည်းသူတို့စစ်တပ်ကမြေပြင်စစ်ကြောင်းထိုးတာတွေနဲ့ရသပြစ်မှတ်တွေကို UTP လေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေဇက်တိုက်ဆိုသလိုပြုလုပ်နေစေဖြစ်တယ်လို့ဒေတာတွင်သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျာအခုတခါဆက်ချင်တာကတော့ထိုင်းနိုင်ငံကချနာဘူရီခရိုင်မှာတရားမဝင်မြန်မာနိုင်ငံသား43ဦးကိုထိုင်းအာဏာပိုင်တွေကထပ်မံဖမ်းဆီးရမိထားပြန်တယ်လို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်။ဒါကတော့စက်တင်ဘာလ4ရက်နေ့ဖြစ်တဲ့မနေ့ကပဲထိုင်းနိုင်ငံကချနာဘူရီခရိုင်မှာနေဆက်ကနေဖြတ်ကျော်လာတဲ့တရားမဝင်မြန်မာနိုင်ငံသား43ဦးကိုထိုင်းအာဏာပိုင်တွေကဖမ်းဆီးရမိခဲ့ပြန်တယ်ဆိုပါတယ်။အဲ့ဒီလိုဖမ်းဆီးရမိထားတဲ့မြန်မာနိုင်ငံသား43ဦးထဲမှာအမျိုးသားနဲ့အမျိုးသမီးလူငယ်အရွယ်တွေအများစုပါဝင်နေပြီးသူတို့ဟာထိုင်းနိုင်ငံအတွင်းဝင်ရောက်ဖို့အတွက်လူတအုပ်ကိုထိုင်းဘတ်ငွေ1000ခွဲဝန်းကျင်အထိပေးခဲ့ရတယ်လို့လည်းထိုင်းသတင်းတွေမှာဖော်ပြထားပါတယ်။လက်ရှိမြန်မာနိုင်ငံမှာစီးပွားရေးကျဆင်းမှုတွေနဲ့စစ်မှုထမ်းဥပဒေတွေအပြင်တိုင်းပြည်မှာအထွေထွေကြက်တဲမှုတွေကြောင့်လူငယ်လူရွယ်တွေဟာပြည်ပနိုင်ငံတွေကိုနီးလန်းမျိုးစုံနဲ့ထွက်ခွာနေကြရမှာအိန္ဒိချင်းထိုင်းနိုင်ငံကိုလည်းနေဆက်တွေဖြတ်ကျော်ပြီးတရားမဝင်လမ်းကြောင်းတွေကနေဝင်ရောက်လာမှုတွေဒုနဲ့ဒေးကိုရှိနေတယ်လို့အဲ့ဒီလိုတရားမဝင်လမ်းကြောင်းကနေဝင်ရောက်လာတဲ့မြန်မာနိုင်ငံသားတွေကိုလည်းထိုင်းအာဏာပိုင်တွေကမကြာခဏဆိုသလိုဖမ်းဆီးရမိနေတဲ့ဖြစ်စဉ်တွေဟာဇက်တိုက်ကိုဖြစ်ပွားနေတယ်လို့သိရပါတယ်ခင်ဗျ
ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ